จันนรุทิศกงโดไหมเนาะสินสาจีตีล่ะแกนุจันนรุตินทิศมาพยานในงานโดอัตวเวทนอบารีลูกสองตะเลบารีปาเวนเข่ตะเลกองโตอตีตีตะลาสุริยุสาโกเปียนยีด้วยลูกยาเลยเนาะตีญะสุยินลีตีญะสุยินอายาบายะปาเวนจะเนาะกงโดเลยชิมอนจันนรุเจซุรอเมียเมียชิมอนเมชเนาะอาลลลลเปเอรามาตันหิตาลงด้วยเจซุรอชิมวนเม12นาทีโทราเนี่ยจันนรเนาะ2023ก็กงเมนที่ติดเอที่ติดเลยมาใจได้ตูชื่อได้สรตะคาเรเนเนาะเอลาเมนนิดเอลุลงมั้ยเอเอรามาบาลงมาแล้วสดโหสาลงมั้ยเอจันไปดีป่าวมั้ยเนาะจันนรอจันไปยันกองเดเนาะจันไปดีกองกองป่าวมั้ยเอราตันที่สาผิดเดเนาะเอรากูจันเอาเปียวยันญัตนาปูอาเรเอริอุปมาบ่มะซูหญิงเนลุเอริจันไปป่าวเดสินบาผิดมาแลอะยันซูหญิงมาเอริตูวะเลซูหญิงชินเนตวาตุ่ยมาเนาะตะคันเรเนมะปีเนเอราป่าวหญิงบาผิดมาแลลามันอายันปีนมาเอราจองจันเราอ่ะเปียวยามายันอานาเรจันไปยาตะเกมหันเนาะมะยงเยตีญะจิบาริป้องจามาเลยไม่ติอยู่เนาะเอ้ยเหม่อเล่นเสียจันเราวิญญีเยมาเหม่อเล่นเสียสโลนกบัดดอเวเลยเนาะไอ้นกบัดดอเวสดองจันเราเอราริป้องมาสรเปลี่ยนซินซาจิกูเยตะตาโกบารีพญาနိုင်ငံတော်အတွက်လုပ်တယ်ဘယ်လိုမျိုးအတီးတီးတယ်အဲ့ဒါကိုပြန်စင်းစားဆင်ခြင်လုပ်ရတယ်ကျွန်တော်အနေနဲ့ဒီနေ့เนาะလာမဲ့နှစ်မှာဘာဖြစ်တယ်ဆိုတော့ကောင်းသောအတီးကိုတီးဖို့ရန်အတွက်ပြောခြင်းပါတယ်ကောင်းသောအတီးဖျားနှစ်တဲ့သောအတီးဖျားစိတ်တော်နဲ့တွေ့သောအတီးနော်ဖယားကိုဝမ်းမြောက်စေတော့အတီးအတင်းတော်ကိုဝမ်းမြောက်စေတော့အတီးအပွင့်နေကျွန်တော်တို့တီးချဖို့ရန်အတွက်အားပေးခြင်းတယ်နော်ကျွန်တော်တို့အတီးတီးနိုင်ဖို့ရန်ဆိုရင်ကျွန်တော်တို့ကိုယ်တိုင်ဒီကိုယ်တိုင်မှာမင်းဩစာမရှိဘူးမင်းဩစာမကောင်းဘူးကိုယ်ဟာနဲ့ကိုယ်မတီးနိုင်ဘူးကျွန်တော်တို့ကဒါဆိုရင်ဘယ်လိုတီးနိုင်မလဲဆိုတော့ယောဟန်ခန်းကြီး15အခန်းငယ်9နဲ့6မှာတွေ့ရမယ်နော်ရှင်ယောဟန်ခရစ်ဝင်အခန်းကြီး15အခန်းငယ်9နဲ့6မှာတွေ့ရမှာဖြစ်တယ်တင်မပါဖော်ပြတော့လေငါသည်စပိတ်နွေပင်ဖြစ်သည်တင်တို့သည်အခက်များဖြစ်ကြ၏အချင်းသူသည်ငါ၌တည်၍ငါသည်လည်းသူ၌တည်၏ထိုသူသည်များစွာသောအသီးကိုတည်တတ်၏งานหิดกว่าเพียงตีนดูตีอเบอมุโกเมียมาตัดนายจานกบัตรอาพินยอกใต้บ่พระกองจีไปบาสิจนเราวิญญาณเยียมากองโตอตีตีฉินเลยส่วนตะคู่เป้ชื่อเดจนเราคนอาเนเลยมายาวจนเราเยอสวันตติเนเลยมายาวจนเราเยญานปัญญาอาพินเลยมายาวငွေအင်အားနဲ့လည်းမရဘူးကျွန်တော်တို့ကအတီးတီးချင်တယ်ဆိုရင်ဖယားနှစ်တဲ့တော်အတီးနော်ဖယားဘုံတော်ထင်ရှားစေတဲ့အတီးအတီးနော်ကိုဝမ်းမြောက်စေတဲ့အတီးတီးချင်တယ်ဆိုရင်တခုပဲရှိတယ်ဘယ်သူ၌တည်ဖို့လဲခရစ်တော်၌တည်ဖို့ပဲဖြစ်တယ်အခုဘာကြောင့်ကျွန်တော်တို့အားဖြင့်အတီးမတည်နိုင်တာလဲခရစ်တော်၌မတည်လို့ပဲဖြစ်လိမ့်မယ်။ကျမ်းစာပြောတယ်ဆိုတော့ခရစ်တော်၌တကယ်တည်တယ်ဆိုရင်အတီးတီးကိုတည်မယ်။နော်။ဘာနဲ့နိုင်သားလဲခရစ်တော်သည်ငါသည်စပိတ်နွေပြင်ဖြစ်တယ်လို့ပြောတယ်လေ။တင်တို့ဒီပါလေအခက်မြဖြစ်ကြတယ်။ယုံကြည်သူတွေဟာစပိတ်နွေပြင်ရဲ့ပါလေအခက်ဒီအကိုင်းအခက်တွေဖြစ်တယ်နော်။အဲ့ဒီအချင်းသူတီငါ၌နော်တီဤငါတီလဲသူ၌တီမယ်လို့ပြောတယ်လေဒါကြောင့်ကျွန်တော်တို့ခရစ်တော်မှာအမြဲတမ်းခရစ်တော်နဲ့ဘာလို့ဖို့လို့တလဲဆက်နေဖို့လို့အပ်တယ်အမြဲတမ်းအဆက်ရှိမှဆက်နေမှဘာဖြစ်မှာလဲအချင်းတိုင်ရင်
อาตีตีมาผิดเลยสปิดหน่วยปีนเลยอากายเนี่ยจะขาดเนี่ยจะโน้พิจารณาเลยส่วนบาพิจพูไปสิโรตเลยโอ้ตุ้ยเช่าพูอาตีไปโตมาตีในมามาหอดสปิดหน่วยปีนเนี่ยมันเสร็จเอาเลยจะขาดเนี่ยตัวเบลูโลอาสาซาลูยาโรมาเลยซาลูไม่ยาโรปีนมาจีเนี่ยเนาะกัวบีเลยไอ้ราจังเนาะอาการยาแค่ตัวเองเปียสีตัวผู้เป็นสีเจโนโรยยยงจิตุรยาเดตาเทมาเลยเอลูเวนอคริตโอนไฮมาดีโรบูโซยินอติติผู้มาเปลเนี่ยเจโนโรโกดังขันเช่าผู้เป็นสีเลยตีผู้มาเปลเนี่ยเนาะอัตชินผู้มาเปลเนี่ยบาพี่เลยแต่พี่พี่เนี่ยนูนยวนบีโรมาแต่พี่มาตีมาตาลีเนี่ยเปียสีตัวเมย์แต่คู่เบสีเดคริตโอนให้บาลุพูเลตีพูเบสีเดสุราพิโอชินเอ็นอาจันนโรอาลงน้าเลลุเอบาร์เรจันนโรบาพิโลติเพลเลตกาโซชานังดาเลตุยเลปัตมูริมาซาอยู่อจอริอโลโลเตเลเตริเลเตชินเนนอเลเตริเลเตชินเนเลเลเตชินเนโซชานังเดบาจังเลสุดโตกูขันดาเนี่ยมีนั่นบาลงนี่เดี๋ยวเลยเสร็จนี่ลูกพี่เจนอมาเสร็จโตวูสุยบาพี่พูเวชีเรตีเลยด่ะปุ๊บพูเวชีเรปุ๊บเปียดพูเวชีเรปุ๊บปีโรนันโซมาโนที่อุษานันโซเมเลเตอร์วิเลกุงตีโรเมโนชีโรมาละมาชีโรวูมาเจ้าเลยกูเนี่ยกว่าเรเลยมาเสร็จโตวูเลยเชื่อท้าวเลยเอลูบาเวสิไตเดลูรีโซยเนาะมาโตมาติ้นเนจงเนคามาบงนีมารีเนาะที่เนคามาธรรมมวยเลยยันตัวพิเตคามาชิทาวโกบาพิเตเลยโอ้ชงชงไรยาเลยเนาะเอริชิทาวดีกาเปียนเซลูไม่ยาโรบูจะขาดเนี่ยพิเตตัวบีโซยปุ๊บพิเตปีโรตีตัวผู้เป็นสิเลยแต่ชาวเจนรู้วิญญาณมาเลยเบตูนให้มีนันตีผู้รู้ตะเลยคริตโอนให้ตีพอลูเร่แกคริตโอนให้มาตีอองบาการเฮาเช็ดมาเลยเด้อล่ะสาติการเฮาเช็ดเมยันดูเลยันตัวเจนเราแท้มาสิเด้อเนาะเอริอจีส่งโดยันตัวเจ้าพ่อยันกองเนยันตัวบ่ดูแลสาติโกยแท้กานี่ไต่มาล่ะอะมิ้วๆเอกีเนี่ยแหละไต่มาล่ะถ้าเรขามาเลยได้เดทมินซายเลยเบเบตัวตัวนี่กัดตัวได้ด่าเนาะเอ็นอาจารย์ท่านเนาะยันตูสิเดตูก็เลยคริสต์ตอนไหนมาตีอังกูลงมาเบลูรีลงมาเลยสโรโลกายารีเลยสวีลันข้างเมื่อเดี๋ยวละตูมีอันนี้ตูนี้ข้างเมื่อพยาตยาสิ่งมวินซาอังตัวน่าเช่นมาพยาเนี่ยไม่ทายามาพ่วยในอังกูน่าเช่นมาเนาะเนาะพยานเนี่ยไม่ทายามาพ่วยนายเอาแต่ยารอรุ่ยกูมาสางัดองตัวลงมาเนาะเนาะงาสุเรศิกดุเลเทบีมาเนาะงาตะโบงามีนงาอาจัยเอราริเลเทบีเมเอรากูเลขันไลมีบีสุยินอโลโลเนี่ยคริสต์โตเนี่ยบาพิลามาเลยกวาลาเลยเมเอ็ดลูสุยเนี่ยเช่ามางานให้มาตีโตดูตีตุ้ยเช่าโตอาแคดเกโตปีนโตปีไล่ชิ้นกูขยายโทโตโตอาแคดเมียกูลูโรดีสุดเต็งอยู่มีเทโตชาไล่จ่าตะพีมีลองชิ้นโตยาวจ่าอีเด็ดแต่เจ้าลาเมนหินมาบัลลูยาวเลยคริตโอนหายตีอ่างเนาะซาดานารอได้มาลามาตีในอ่างได้มั้ยเนาะชินชินแท้ก็นี่แหละสาธารณะได้มั้ยมิตาสุแท้ก็นี่แหละลาနိုင်တယ်မိမแท้ก็ลาလိမ့်မယ်ယောက်ျားแท้ก็ลาလိမ့်မယ်ตาသမီးတွေแท้ก็นี่แหละลาလိမ့်မယ်စိတ်ပြတ်အောင်လေဖះเจ้ามาตั้วฉินหลอกอ๋อเนาะအမျိုးမျိုးဓမ္မမွင့်ကိုယ်အแท้ก็นี่ลาလိမ့်မယ်เนาะဓမ္မမွင့်ပြတ်တနာတစ်ခုပြီးတစ်ခုลาလိမ့်မယ်คริสต์โต၌မတည်အောင်คริสต์โตကိုဥษาပေးလို့မရအောင်ဖះကိုဥษาပေးလို့မရအောင်သူ့ကိုกูกวยพวกเฉิงไม่ย่าหลอกอองโกลาเลยเมเนาะดาบิเมเอรารุยโกเผ่พี่รอ
ဘယ်သူနိုင်တီဖို့လို့တလဲအမြဲတမ်းဆက်နေအောင်ကြိုးစားသာဒနာတော့မဆက်အောင်တခါနဲ့ခွဲမယ်နော်သာဒနာတော့အာဆွဲနေမှာဒါမဲ့ကျွန်တော်တို့လည်းမရမကကျွန်တော်ခရစ်တော်၌တီမပဲဖြစ်တယ်ကျမ်းစာလည်းပြောတယ်ဆိုတော့ခရစ်တော်နဲ့ကိုဝါပြီဆိုရင်တကယ်ပဲခန်းချောက်မယ်ဆိုတာသိပြီးတော့လေအမြဲတမ်းကိုဘာလို့ဖို့လို့တလဲဆက်ဖို့ဖြစ်တယ်နော်တီမီတွေအခုလင်းနေတယ်နော်ဒီဥစ္စာဟာခလုတ်လေးရှိတယ်အဲ့ဒါလေးဖွင့်လိုက်တာနဲ့ဟိုဖက်ကက်ဆစ်တာလာတဲ့မီအာနော်အားနဲ့ဒီကမီကျိုးကဘာလုပ်လိုက်လဲဆက်လိုက်တဲ့အခါကျတော့လင်းသွားတယ်လေပြန်ပိတ်တဲ့အခါကျတော့ဖြုတ်တိုက်တယ်လေဟေးနော်ဟိုမီချောင်းတွေကမီဒီဟိုစာတွေအရန်ဘယ်လောက်ပဲစေးကြီးကြီးမလင်းနိုင်ဘူးဆိုရင်အကျိုးရှိသလားအကျိုးမရှိဘူးထက်စစ်လဲကောင်းတယ်တတ်အားလဲစီးတယ်ဒါပေမဲ့မလင်းဘူးဆိုရင်တော့တုံးလို့မရဘူးပဲဒါပေမဲ့တိတ်မကောင်းဘူးဟေးတခါတည်းနဲ့ထိန်ထိန်လင်းနေတယ်ဆိုရင်တော့အရန်ကောင်းတယ်ဒါကြောင့်ကျွန်တော်တို့အဲ့တလို့ပဲအမြဲတမ်းခရစ်တော်၌ဘာလို့ဖို့လို့တလဲဆက်ချင်းခံဖို့ရန်တွေ့ဖြစ်တယ်နော်သာဒနာတော့ဖြတ်ချင်းသလားအဲ့ဒီဥစ္စာကိုဖြတ်ပေးလိုက်လိုက်ရင်ခန်းချောက်သွားမယ်နော်ဒါကြောင့်လာမယ့်နှစ်မှာဘယ်လိုနေရမလဲခရစ်တော်၌တည်တယ်ခရစ်တော်၌တည်တယ်ဆိုရင်အတီးတည်တယ်တဲ့ဘာတွေတည်မလဲဆိုတော့ကျွန်တော်တို့ဖိုင်အသက်တာမှာကျွန်တော်တို့ရဲ့အသက်တာမှာအသက်ရှင်ခြင်းလက္ခဏာဖယားကိုဖယားဘုံထင်ရှားစေတဲ့လက္ခဏာတွေဟာလည်းပဲအတီးတည်ခြင်းဖြစ်တယ်အဲ့ဒီထဲမှာမှဖယားကိုကြောက်ရွံ့ခြင်းအတီးတည်ဖို့ရန်တွေ့ဖြစ်တယ်ကျွန်တော်တို့တဦးနဲ့တယောက်နဲ့တယောက်ဖယားကြောက်တဲ့လူတွေဆိုရင်ဖယားကြောက်မလာတဲ့ခါမှလေတေချာလေးနားထောင်တယ်နော်ကယူဆိုင်တယ်နော်ဖယားကိုယိုယိုတီတီနဲ့ဖယားကြောက်လဲယိုတီကြတယ်အချင်းချင်းလဲစကားမပြောတော့ဘူး။ဩဖယားကိုပဲမျက်မှောက်ပြုတ်တယ်ဖယားကိုအာယုံပြုတ်တယ်ဖယားကိုအရေးတကြီးဆုံးထားတယ်နော်ဖယားကိုကြောက်ရွံ့တယ်တချို့ဆိုရင်မကြောက်ရွံ့ဘူးနော်ဖယားကြောက်မှလေအာချင်းချင်းစကားပြောမယ်ยีเมเนาะจั้นสาแล้วมาผัดปูเนาะเอ้ยจั้นสาတော့ရှိတယ်မထန်ဘူးเอ้ยအဲ့ဒါမျိုးတွေလည်းရှိတယ်เนาะလူတူတယောက်ရဲ့အသက်တာကိုကြည့်ချင်တာဖြင့်ဩသူဖယားကိုကြောက်ရွံ့သလားเนาะဖယားနှုတ်ကပတ်တော်တန်ဖိုးထားသလားတိတာတယ်เนาะဒါကြောင့်ဖယားကြောက်ရွံ့နဲ့အသည်းအာလူတယောက်อ่ะဖယားကြောက်ရွံ့ပြီးတော့တကယ်ဖယားကိုကြောက်ရွံ့နဲ့အသက်တာမြင်ရင်ဒါဖယားဘုံတော်ထင်ရှားတယ်လေ။နော်ကျွန်တော်တို့ကဖယားကိုမမြင်နိုင်တော့မကြောက်ဘူးနော်။ဒါကြောင့်ဖယားကိုကြောက်ရွံ့ခြင်းအတီးတီးဖို့လိုတယ်။နောက်ဖယားသခင်ကိုဦးစားပေးတာ။ဖယားဦးစားပေးတာလည်းအရင်ကောင်းတယ်နော်။ဟာ तू ကတော့ဖယားကိုဦးစားပေးတယ်။ तू ကတော့ဖယားကိုချိန်ပေးတတ်တယ်။ तू များနဲ့မတူဘူး။အားရီအားပြီဆိုတာနဲ့ဖယားပဲနော်ဆုတောင်းပေးစင်မပါဝင်တယ်။နော်ယုံကြည်သူတွေနဲ့ပါဝင်နိုင်တယ်ဖယားဦးစားပေးတယ်ပြီးမှပဲသူလှုပ်ချင်တာတွေလည်းလှုပ်တယ်အဲ့ဒီလူတွေရဲ့အတ္တတာကိုကြည့်တဲ့အခါမှာဖယားဘုံထင်ရှားတယ်နော်တိဥ္စာတွေဟာခရစ်တော်၌တည်တော်သူရဲ့အသီးတွေလည်းဖြစ်တယ်အသီးအပွင့်လက္ခဏာပေါ့ကျွန်တော်တို့မြင်နိုင်တဲ့အသီးလေးတွေဖြစ်တယ်နောက်နှုတ်ကပတ်တော်ကိုမလုပ်လေအယံဆာငတ်တဲ့အခုဒီမှာရှိတဲ့ယုံကြည်သူတွေနှုတ်ကပတ်တော်ဆာငတ်ဆံငတ်တလာမသိဘူးမဆံငတ်တလာတော့မသိဘူးเนาะကိုကိုကိုသိမှာပါခမရတို့နှုတ်ကပတ်တော်ဆံငတ်တယ်ဆိုရင်ဝိညာဉ်ရေးရမှာအရာကောင်းတာဖြစ်တယ်ဆံငတ်ချင်းမရှိဘူးနှုတ်ကပတ်တော်ကိုတန်ဖိုးမထားဘူးကြားချင်တဲ့စိတ်လည်းမရှိဘူးเนาะတင်တန်းရှိတယ်ဟဲ့မသိတလို့ပဲเนาะတင်တန်းတွေဆုတောင်းချင်းတွေရှိတယ်ဩမကြားတလို့ပဲဆံငတ်ချင်းမရှိတာရီအာဆိုရင်အခြေအနေကဘာဖြစ်ပြီလဲတော်တော်လေးဆိုးနေပြီအသက်ရှင်တဲ့လူတယောက်ကအမြဲတမ်းသမင်းစားသလားစားတယ်ခါရတော့ခုတောင်စားပြီလားမသိဘူးနော်စားပြီးမှပြန်လာတယ်သမင်းစားပြီလားမသိဘူးခဏခဏစားချင်တယ်လေနော်တချို့ဆိုရင်စားမယ်ပဲနော်စားမယ်ဆိုရင်တော့ရှေ့ဆုံးမှာပဲတခါတည်းနဲ့အိုးရှေ့မှာရောက်နေပြီနော်လုံမင်းသမင်းချက်မယ်ဆိုရင်ပေါ်မလာဘူးဟုတ်တယ်မလားအေးကူညီဖို့လိုတယ်ဆိုရင်တိတ်မနားတိတ်မကောင်းဘူးရဲ့ဖက်မှာနော်နားတိတ်မကောင်းဘူးစားမင်းဆိုရင်အာအ
အယနာကြီးမကြီးပဲရှင်းရှင်းလင်းလင်းကြားတယ်နော်အေးဆိုတော့ပြောချင်တာပါလေအသက်ရှင်ရင်စားချင်တယ်ဆံငတ်တယ်ရေလဲတောက်ချင်တယ်သမင်းလဲစားချင်တယ်အသားလဲစားချင်တယ်ဟိုအချိုးချင်တွေအာချင်ငန်စတ်တွေမှာအမိုက်ပုံးလိုပဲထဲ့ချင်တော့တွေးတယ်များညင်မနေနိုင်ဘူးတခါနဲ့နဲ့စားတယ်နော်အဲလိုပဲဝိညာဉ်ရေးရမှာခရစ်တော်၌တည်တဲ့သူတွေရဲ့တက်တာဟာဘာဖြစ်တယ်လဲဆာငတ်တဲ့တက်တာရှိတယ်နော်ခါတော့သမင်းစာရင်ငရုတ်တီးနေတောင်မှစားလို့ကောင်းတလားဟင်းကောင်းဆရာမလို့ဘူးနော်ဟင်းဟင်းဟင်းကြီးလေးနဲ့တခါနဲ့ငရုတ်တီးလေးနဲ့စားလေးနဲ့အာစားရမအယတာကောင်းမှကောင်းပဲဟင်းကောင်းဆရာတောင်မလို့ဒါပေမဲ့မစားဘူးဆိုရင်တော့ဟင်းဟင်းကောင်းရင်တောင်မှတိတ်ပြီးတော့မစားချင်ဘူးဟောတော့မှာနော်ကလေးတွေသမင်းကျွေးတယ်လို့သူတို့သမင်းဆိုင်လေသမင်းနေနေတော့မှတောင်မှလက်နဲ့ယူပြီးတော့ထဲ့တယ်နော်သူတို့နော်ကလေးတွေလေသမင်းမစားဘူးဆိုရင်တော့အိုးလိုက်မနေလိုက်နေရတယ်ကလေးတွေကိုလေတစ်ဖက်တစ်ဖက်ကျွေးခွန်းကျွေးမယ်ဆိုရင်လည်းတစ်ဖက်ထဲ့တစ်ဖက်ခွန်းကျွေးမယ်ဆိုရင်လည်းဟိုဖက်ထဲ့နော်အခုလည်းထဲ့တယ်လို့ရှိနိုင်တယ်နော်မစားချင်တဲ့လူလေးရှိနိုင်တယ်နော်ဒီမှာကြွေးတဲ့အခါမစားချင်ဘူးဘယ်ကြွေးလဲမစားချင်ဘူးအဲအဲ့ဒါချင်နေမကောင်းတော့ဆာငတ်တဲ့တက်တာရှိရမယ်ဓမင်တရေတီရေစီတော်ချောင်းကိုတောင်းတတကယ်တော့ကျွန်တော်ဝိညာဉ်တည်ကိုတော်ကိုတောင်းတတယ်တဲ့နော်အဲ့လိုနဲ့ခရစ်တော်၌တည်တဲ့လူတွေရဲ့အတ္တတာထဲမှာဘာတွေရှိလဲယိုသားချင်းစိတ်နှင်းချချင်းစိတ်ရှည်ချင်းနာခံချင်းတွေဖြောင်းမတန့်ရှင်းခြင်းတွေယုံကြည်သူတွေနဲ့မိတ္တဟာယဖွဲ့ခြင်းအသင်းတော်နဲ့မိတ္တဟာယဖွဲ့ခြင်းအဲ့ဓာရီရှိတယ်ခရစ်တော်၌တည်တဲ့လူတွေရဲ့တက်တာနောက်တက်တည်လဲခံခြင်းတွေသူများကိုလည်းပြောခြင်းတယ်သူတည်တယ်လို့ပဲသူများကိုလည်းတည်စေခြင်းတယ်အာသမင်းမစားရရင်မနေနိုင်တဲ့ကဲ့သို့မဟောမပြောရရင်မနေနိုင်ဘူးအဲ့ဒါခရစ်တော်နဲ့တည်တဲ့လူတွေရဲ့အတ္တဖြစ်တယ်အသင်းတော်ကိုလည်းချစ်တယ်ခရစ်တော်၌တည်တဲ့လူတွေကနောက်အသင်းတော်ဆိုတာကကျွန်တော်တို့တဦးတယောက်ရဲ့အပိုင်မဟုတ်ဘူးလေကျွန်တော်ဥစ္စာလည်းမဟုတ်ဘူးနော်ခင်ဗျာဥစ္စာလည်းမဟုတ်ဘူးအသင်းတော်ဆိုတာခရစ်တော်ရဲ့အသင်းတော်ပဲဖြစ်တယ်အသင်းတော်ရဲ့ပိုင်ရှင်ဟာခရစ်တော်ပဲဒီအသင်းတော်လည်းလေခရစ်တော်ပဲပိုင်တယ်နော်ခရစ်တော်ဥစ္စာဖြစ်တယ်ကျွန်တော်တို့ဥစ္စာမဟုတ်ဘူးဒါကြောင့်အသင်းတော်ရဲ့ဝင်ဒီကိုယ်တိုင်မထမ်းနေအသင်းတော်ရဲ့ဝင်ကိုဘယ်သူကိုပေးလိုက်ရမလဲခရစ်တော်ကိုပေးရမယ်အဲ့ဒါမှပို့ပါဆိုတော့လာမလဲထမ်းနေရင်တော့ကိုတခါတည်းနဲ့လေးမှာပြင်ပန်းမယ်ဆက်ကြောတွေတက်မှာဝိညာဉ်ဆက်ကြောတွေတက်တခါနဲ့ကောင်းနေမထဲ့နိုင်ပဲဖြစ်နေအောင်မောနေမှာကျွန်တော်လေဒီနေ့ထိပါလို့တင်းတော်မှာပါဝင်နိုင်တယ်လေဆိုတော့ခရစ်တော်ကိုပေးလိုက်တယ်လေကိုယ်တိုင်ထမ်းနေစင်မောပြီးတော့ပင်ပန်းပြီးတော့တခါတည်းနဲ့เนาะစိတ်ပြတ်တာကြာလာပြီဒါပေမဲ့စိတ်မပြတ်နိုင်ဘူးတင်းတော်မှာဘာကြောင့်လဲကျွန်တော်ဥစားမဟုတ်ဘူးခရစ်တော်ဥစားလေသူကပဲတည်တော်လိမ့်မယ်သူကပဲလှုပ်တော်လိမ့်မယ်သူလှုပ်တာတွေအယံထပါတယ်เนาะဒါကြောင့်ခရစ်တော်၌တည်တယ်ဆိုရင်နောက်ဆုံးအဆင့်ကတော့ပျောက်ဆုံးဝိညာဉ်တွေဖန်လာတယ်။သူတည်ရတဲ့ကြားရတဲ့တည်ငောင်းကိုဟောပြောခြင်းနဲ့ကတော့တက်တည်ခံခြင်းနဲ့သူများပြောခြင်းနဲ့စိတ်ရှိလားမသိဘူးနော်။ရှိကြလားဒီမှာ။အေးမရှိတရှိမရှိတရှိပဲရှိတယ်ထင်တယ်။မရှိတရှိနေနောက်ဆုံးတော့မရှိ။နော်ဧဝံဂေလိဧဝံဂေလိပြောမယ်ဆိုရဲနေ့ကျန်စောစောပြန်သွားပြီတချို့ဆိုရင်လေမကြိုက်ဘူးဧဝံဂေလိနဲ့တချို့ဆိုရင်လေအေးဒါကြောင့်ကျွန်တော်တို့ခရစ်တော်ရဲ့အကြောင်းတွေပြောချင်တယ်ဆိုရဲဥစ္စာကနင်းနေတော့မဟုတ်ဘူးနော်ခရစ်တော်၌တည်လို့အော်အားရှိနေတယ်ဝမ်းမြောက်နေတယ်ငြိမ်သက်ခြင်းရှိတယ်မုံအောင်တော့ဘယ်လောက်ပဲကဲဟိုတစ်ပင်ကအကိုင်းရှိတယ်နော်ပင်မနဲ့ဆက်တယ်ဆိုရင်နေဘလောက်ပဲပူပူမချောက်နိုင်ဘူးနော်မညွန်းညွန်းနိုင်ဘူးနော်တခါတည်းနဲ့လေဘလောက်ပဲတိုက်တိုက်လဲဖို့မပြောနဲ့ကျို
မကျိုးဘူးတချို့ကာကိုင်းတွေကလေမကျိုးတော့ဘူးเนาะတချို့ကျွန်တော်တို့လည်းအဲ့လိုပဲခရစ်တော်၌တည်တယ်ဆိုရင်မုံတိုင်းတွေအမျိုးမျိုးလာမယ်เนาะအဲ့ဒါတွေကျွန်တော်တို့အခရစ်တော်နဲ့ကိုအောင်လုပ်နေတာအဲ့ဒါကိုကျွန်တော်တို့တည်ဖို့လို့ဒါကြောင့်စာတိလည်းကြောက်ဖို့ကောင်းတယ်စာတန်လည်းကြောက်ဖို့ကောင်းသလားကောင်းတယ်လောကရာလည်းကြောက်ဖို့ကောင်းသလားအရန်ကောင်းတယ်เนาะဒါကြောင့်ဒီမှာဖယားသခင်ရဲ့သားသမီးတွေကျွန်တော်တို့ဟာစပစ်နွယ်ပြီးအကိုင်းအခက်တွေဖြစ်တဲ့ကောင်းသောအသည့်ကိုသိစေခြင်းတယ်အဲ့ဒါကိုကျွန်တော်ဘယ်ကိုပြန်ပြီးတော့သွားခြင်းတလဲဆိုတော့ဟေရှာယခန်းကြီး9မှာပြန်သွားခြင်းတယ်ဟေရှာယခန်းကြီး9 3ကနေ6အထိမတွေ့ရတလဲဆိုတော့ကျွန်တော်တို့မသိတာမဟုတ်ဘူးဒီဥစ္စာเนาะဥယျာဉ်ရှင်ကတဲ့တခါတည်းနဲ့စပစ်ပြင်ကိုစိုက်မယ်အဲ့ဒါမှာเนาะအဲ့ဒါကြောင့်အာမိရေကိုအကုန်သူးဆွားတယ်လေမိရေကိုသူးဆွားတယ်မြေထဲမှာရှိတဲ့ကြောက်တွေအကုန်လုံးထုတ်ပေးတယ်ပြီးရင်မေဩစာလည်းသူပေးတယ်ပြုစုတယ်ရေလည်းလောင်းတယ်ပြုစုတယ်ဘယ်လောက်ထိကယူဆိုင်တယ်လဲဆိုတော့တခါနဲ့အုတ်ကြိုးတွေနဲ့ကာထားတယ်ကာထားပြီးတော့မှလင့်စင်တွေလည်းသူစောက်ထားတယ်အဲ့ဒါမှာတဲတွေစောက်တယ်စပီတီတီလာတဲ့အခါမှာနေဖို့ရန်အတွက်သစာတွေလည်းတခါတည်းနဲ့တီချလေးထားထားတယ်။ဖြော်လင့်တဲ့ကြီးနဲ့စောင့်နေတယ်ပြုစုနေတယ်။ဒါပေမဲ့အဲ့ဒီစပီပင်တွေကဘာတွေတီလာတယ်လဲ။ဘောရှတီတယ်။အခုတည်အတင်းတော်ဟာဘာနဲ့တူတယ်လဲစပီဥယင်နဲ့တူတယ်နော်။စပီဥယင်နဲ့တူတယ်ဖယားတခင်နာကျွန်တော်တို့ကိုပေးတယ်ကျွန်တော်တို့လဲပါကိုတီးစေခြင်းတလဲစပစ်တီးကိုတီးစေခြင်းတိမ3ကနေ6ထိဆိုရင်ယခုမှအိုးယူဒပြည်ပြီးသူယေရုရှလင်မြို့သားတို့ငါနှစ်ငါစပစ်ဦးရင်အမှုကိုငါစီရင်ပါလောစီရင်ပါလောเนาะအာစပစ်ဦးရင်၌ငါဂျေစုပြုနိုင်လျက်မပြုသေးသောအာရာတစုံတစ်ခုရှိသလောအတိစပစ်တီးကိုတီးမီဟိုမျောလင့်တီးရှိတော့ဘောရှတီးကိုပဲကြောင့်တီးတယ်နိယခုနားထောင်ကြတော့ငါစပစ်ဦးရင်၌ငါပြုတ်ရမီအမှုကိုတင်တော့အားငါဖော်ပြမီဆောင်းရန်ကိုငါပဲရှင်းသဖြင့်သူတပါတို့တီးစားကြလိမ့်မီအုတ်ယိုးကိုဖြိုသဖြင့်သူတပါတို့တီးကြော်ငင်းကြလိမ့်မီဥယင်ကိုငါရှင်းရှင်းဖြတ်စီမီအဘေသူမြတ်အာမပြင်းစင်ရအဘေသူမြတ်မတူးမဆွာရစူးပင်အမျိုးမျိုးပေါက်ကြလိမ့်မည်ထိုဥယင်ပေါ်မှာလည်းမိုးမယွာစေခြင်းဟာငါပြည့်ညက်မည်အာကြောက်ဖို့ကောင်းတယ်နော်ဒီကျန်းပိုက်ကိုဖတ်တဲ့အခါမှာလေနားလေရေဆိုရင်တဘောပေါက်လွယ်တယ်ကြောက်ဖို့လည်းအရန်ကောင်းတယ်နားလေရေဆိုရင်လေသူကဘာလုပ်တယ်လဲဆိုတော့ငါစပီဥယီနိုင်ငါဂျေစုပြုတ်နိုင်လျက်မပြုတ်သေးတဲ့အရာဘာရှိတယ်လဲတဲ့အကုန်လုံးလုပ်ပြီးပြီသူကမျက်တည်ဆင်းတယ်နောက်ပြီးတော့မေဩစာရီပေးတယ်ကယူစိုက်တယ်မျက်တည်နှုတ်ပေးမှာပေါ့တခါနဲ့နဲ့ဥယင်စိုက်ဖူးတဲ့လူတွေကတော့သိမယ်နော်ကယူစိုက်တယ်နော်ခြံစိုက်တဲ့လူတွေလေမျက်သက်ဆေးတွေဖြန်းညားတယ်ပိုးသက်ဆေးတွေဖြန်းညားတယ်မြေတွေသူးဆွပေးရတယ်ยีลองอะไรกะยุไซยาเรโอ้ตะคาเรเนเนาะวะดิตะมามวนเลคุยดิเจ็ดฤกะตะคาเนเนมะเพ็ดซีลีอองโกตะคาเนชานีคัดทายาเรเอลุเมียวเอริอะสปิดอูยินโกปิ้วสุเคเรผျော်ลิ่นนี่ราตัวอะดาบิเมบาเบตีเลโบชาตีตีดาโบชาตีโซรากะบาเลซอสปิดตีอะยายผิดเดစပစ်တီးပဲနော်ကြည်လိုက်ရင်လေအဝေးကနေကြည်နာမထူချားဘူးအာမတဲကိုဲဘူးသူကကြည်လိုက်ရင်တော့ဟာစပစ်တီးတီးနေတယ်အရွက်လဲတူတလိုလိုနော်အတီးလဲတူတလိုလိုရှိတယ်အေးဒါပေမဲ့တခါသွားကြည်တဲ့ခါမှပဲဗာဖြစ်သွားတယ်လေအရင်ဖြစ်သွားတယ်နော်အဲ့ဒါနဲ့ဥယျာဉ်ရှင်လည်းစိတ်ပြတ်သွားပြီလားပြတ်သွားပြီဘာလုပ်တယ်လဲဆိုတော့ငားလောက်ကနေကြည်ယခုနားထောင်ငါစပီဥယျာဉ်နဲ့ငါပြုရမြင်မှုတင်တော့ငါပြမိဆောင်းရန်ကိုငါပယ်ရှင်းမိနော်ပယ်ရှင်းတဲ့ဖြစ်
เอ้ยโอ้สาลุกท้าได้เลยตูตะบ้าโรดีสาจาเลยมีโซโลราก็รอมาปิ้วสู่ดอกอุกยูฤกูแลกงลงผู่ดอเมอุกยูผู่มารอตะคันในตายินตาเยฤจ่ายตะโลวินพี่รออู้ยินกูဖြတ်ซี้ลงยาบีล่ะဖြတ်ซี้ลงยาบีกากวยไม่ရှိတော့เวเนท้าเมနောက်ပြီးဘာလို့မလဲဥယင်ကိုငါရှင်းရှင်းဖြတ်စီးမိအဘေသူမြတ်เนาะမပြင်းစင်တော့ဘူးတဲ့အဘေသူမြတ်မြေလဲမသူဆွတော့ဘူးစူးပြင်းတွေလဲငါပေါက်စေမယ်အဲ့ဒီဥယင်ပေါ်မိုးလဲမယူပါစေတော့ဘူးတဲ့အဲ့ဒီဥစ္စာတွေဘာတွေလဲကျွန်တော်တို့လဲဖယားတခင်နာဘာဖြစ်စေချင်းတလဲစပြစ်တီးတီးစေချင်းလေစပြစ်တီးရဖယားကြိုက်တယ်เนาะတီးတယ်ဆိုတော့ခုနကပါလေပုံသက်တီးကောင်းပြတာနာခန္ဓာထင်းချတာစိတ်ရှည်တာတီးခန္ဓာနော်ဟေးအဲ့ဒါတွေနောက်ပြီးတော့ဖယားအလိုတော်တိုင်းအသက်ရှင်တာပျောက်ဆုံးဝိညာဉ်ဖန္နာတက်တီးခန္ဓာတွေဟာဘာဖြစ်တယ်လဲဟေးစပြစ်တီးတီးတယ်အသင်းတော်ကိုဝမ်းမြောက်စေတယ်အတင်းတော်ရဲ့စကားလေးနာထောင်တယ်အတင်းတော်တိုးတက်အောင်ပါဝင်တယ်အတင်းတော်ကိုမနှောက်ရှက်တော့ဘူးအဲ့ဓာရီဟာကောင်းသောအသီးတွေပဲလေတစ်ပြင်းကောင်းမကောင်းဟာဘာဖြစ်သိရသလဲအသီးအဖြစ်ဒါကြောင့်ထိုပရောဖက်တွေရဲ့เนาะမိစ္ဆာပရောဖက်တွေရဲ့တဘောကိုသိဖို့ရန်ဘာဖြစ်လဲသူတို့ရဲ့အချင်းအချင်းအဖြစ်သိနိုင်တယ်မိစ္ဆာပရောဖက်တွေမင်းတို့သိနိုင်အောင်ဆိုရင်သူတို့ရဲ့အကျင့်ကိုကြည့်တယ်အကျင့်အားဖြင့်သူတို့စိတ်နှလုံးထဲကတဘောကိုသိနိုင်တယ်လို့ပြောတယ်လေဒါကြောင့်ကျွန်တော်တို့လည်းတယောက်နဲ့တယောက်အကျင့်ကိုကြည့်ချင်တာဖြင့်တဘောသိနိုင်တယ်ပရောဖက်တွေမှပဲမဟုတ်ဘူးเนาะမိစ္ဆာပရောဖက်တွေမှမဟုတ်ဘူးယုံကြည်သူတွေလည်းတယောက်နဲ့တယောက်အကျင့်ဟာဒီအပွင့်နဲ့တူတယ်လေအချင်းကိုကြည်ဓာနဲ့သူတို့စိတ်နှလုံးထဲကတဘောကိုသိနိုင်တယ်။ဥမာမျက်နာဆိုရင်တော့ထင်ရှားဆုံးပဲလေနော်။မျက်နာပြုံးလဲပြုံးပြနိုင်တယ်၊ခြောက်လဲခြောက်နိုင်တယ်နော်တခါနဲ့။ပြောင်းနိုင်သလားအခုပဲချင်းပြောင်းနိုင်တယ်နော်။မျက်ရည်လဲကြပြနိုင်တယ်၊ရည်ပြနိုင်တယ်။တချင်းလေးလဲဆိုပြနိုင်တယ်နော်။ဒီမျက်နာတွေအယောင်ပြောင်းတတ်တယ်နော်တခါနဲ့။ဒီမျက်နာမျက်နာပဲပြုံးရင်တော့အရန်ချစ်စရာကောင်းတယ်နော်မန်ဖြီလာရင်တော့ထွက်ပြေးဖို့ပဲရှိတော့တယ်နော်တခါတည်းနဲ့ဟုတ်တယ်မလားခါတော့ခွေးလေးလဲချစ်တယ်မလားအိုးစကားနာထောင်ချစ်စရာလေးအာ तू ကမန်ဖြီဟောက်လာပြီဆိုရင်ကြောက်ရတယ်နော်သွားတွေပေါ်လာတယ်လေကျွန်တော်မျက်အဲ့ဒါလေအဲ့ကျွန်တော်မျက်နာအဲ့ဒါပါစိတ်ဆိုးတယ်ဆိုရင်လည်းမျက်နာကပေါ်တယ်ချက်ပြတယ်အသားဖြူတယ်ဆိုရင်တော့နရွတ်ပါနေတော့အောင်စိတ်တော်တော်ဆိုးရင်လေတိတာတယ်နော်မျက်နာတွေနီးတယ်နရွတ်တွေလည်းနီးလာတယ်အယောင်ပြောင်းတယ်နော်မဲတဲ့သူတွေကတော့တိတ်မထူချောင်းတခါနဲ့မျက်နာတော့ခတ်တင်းတင်းနဲ့တော့တွေ့တယ်ဒါမဲ့မနီရဲတော့နော်ဆိုတော့ကျွန်တော်တို့အတီးတီးတယ်ဆိုတာကအဲ့ဒါပဲနော်အတက်တာပဲနော်ဒါကြောင့်ကျွန်တော်တို့အသက်ရှင်တဲ့ကာလမှာဘောရှတိမသေးပါနဲ့ဖယားမကြိုက်ဘူးအခုယုံကြည်သူပါလို့ပြောကြတယ်သူတို့အတ္တကိုကြည်နော်ဘောရှတိဒီမှာအဲ့ဒါကြောင့်ဖယားမကြိုက်လို့ဥယျာဉ်ရှင်တော့မကြိုက်လို့အကွယ်ကာထားတဲ့ဥပယိုးတွေလည်းအကုန်ဖြိုဖြစ်တယ်ပြောချင်တာကျွန်တော်တို့လည်းအဲ့ဒါလို့ဘောရှပဲစာတိနဲ့ပဲအသက်ရှင်မယ်ဆိုရင်ဖယားကမကွယ်ကဘူးနော်ဖယားကစွန့်ပြီဆိုရင်တော့အာအဲ့လောက်နာတာမရှိတော့ကျွန်တော်လည်းတက်တာထဲမှာတခါလေးကြဲဝမ်းမမြောက်တဲ့ချိန်တွေရှိတယ်ဟာတော်တော်ခံရတာခက်တယ်နော်ဖယားစွန့်နေဆိုရင်ပိုဆိုးမှာဖယားစွန့်ပြီဆိုရင်အကွယ်ကမရှိတော့ဘူးလေတခါနဲ့တကိုးတော်နဲ့မကွယ်တော့မကာကွယ်တော့ညင်တက်ချင်းလဲပြီးတော့မှမဟုတ်ဝမ်းမြောက်ချင်းလဲပြီးတော့မှမဟုတ်နော်ဒါကြောင့်ကျွန်တော်တို့စပစ်တီးတီးဖို့ရန်ဖယားလိုတော်ရှိတယ်ဘောရှတီးအလုံးတရာတီးတာနဲ့စပစ်တီးတလုံးတီးတာဘယ်ဥစ္စာပိုကောင်းတယ်လဲအေးအလုံးနော်
တခါဘောရှာတီးတာအရင်တီးတာထဲတခါရဲနဲ့ဖယားကြိုက်တဲ့တလုံးလေးတီးတာကောင်းတယ်အဲ့ဒီတလုံးလေးလဲပုတ်သွားလဲမကောင်းဘူးနော်စပစ်တီးတော့စပစ်တီးပဲပုတ်သွားလဲမကောင်းဘူးနော်ဒါကြောင့်မပုတ်သွားဖို့ရန်လဲအရေးကြီးသေးတယ်ကျွန်တော်တို့မှာနော်ဒါကြောင့်အတီးတီးဖို့ရန်တွေ့ဖြစ်တယ်ဆိုတာကိုပြောချင်တယ်လာမယ့်နေ့မှာတခုပဲဘယ်လိုလို့အတီးတီးမလဲခရစ်တော်၌တီးပါဘေးရဲ့စကားလဲနားမထောင်နဲ့နော်မယုံကြည်သူတွေရဲ့တိုက်တွန်းခြင်းတွေလည်းမလိုက်နေနော်ဖယားတခင်ရဲ့နှုတ်ကပတ်တော်ခရစ်တော်၌အမြဲတမ်းတည်ပါတမာတရားကိုတကယ်နှလုံးသွင်းပါနော်အတီးတီးမလားမတီးလို့မရဘူးဖယားတခင်ကအတီးကိုတီးခွင့်ပေးလိမ့်မယ်ဒါကိုကျွန်တော်ပြောချင်ပါတယ်နော်ဘောရှာတီးဆိုတာအရင်ပဲကျွန်တော်တို့ဝိညာဉ်အတီးနဲ့စာတီးအတီးဆိုတာရှိတယ်နော်သာတိအတီးတွေဟာအရင်ပဲဘဝမမြောက်စေနိုင်ဘူးဒါကြောင့်ကျွန်တော်တို့တီးအောင်နောက်ဆုံးနေနဲ့ကျမ်းပိုက်ဖတ်မယ်နော်မဿဲခန်းကြီး73အခန်းငယ်23မှာပဲဖြစ်တယ်မဿဲ73 23မဿဲခန်းကြီး73အခန်းငယ်23မှာပါပြောလဲကျွန်တော်တို့အတီးတီးနိုင်ဖို့ရန်ဆိုရင်မြေကောင်းဖို့လိုတယ်ဟုတ်လားမလားเอ้ยအဲ့တော့မှာခရစ်တော်မျိုးစိလဲကျဲခဲ့တယ်လမ်းပေါ်မှာကြတဲ့မျိုးစိเนาะပြီးရင်စူးပေါ်မှာကြတဲ့မျိုးစိကြောက်ပေါ်တော့ရတ်မှာကြတဲ့မျိုးစိရှိတယ်အကုန်လုံးကမတီးတော့ဒါမဲ့23မှာတော့ဗာပြောလဲ73 23မှာကောင်းသောမြေ၌အစိကိုကျဲချင်းအကြောင်းအရာကတရားစကားကိုကြား၍နှလုံးသွင်းသည်ဖြင့်အစ30အစ60အစတရားပွားများ၍အတီးတီးတတ်သည်ဟုဆိုလိုတည်းဟုမိတ်တော်မူ၏ကဲအတီးတီးမှာခရစ်တော်၌တည်ဖို့လိုသလိုကောင်းသောမြေဖြစ်ဖို့လိုတယ်ကျွန်တော်တို့ကိုယ်တိုင်ကကျွန်တော်တို့ကိုယ်တိုင်ဒီမှာဖြစ်ဖို့လိုတယ်လေကောင်းသောမြေကောင်းသောမြေဆိုရင်ကျွန်တော်စိတ်နှလုံးလေဟာစာတိရှိတွေပဲတော့မှဖျားတုံးလို့မရအတီးမတီးနိုင်ဘူးစိတ်မရှိမတီးခနိုင်ဘူးတခါမနှိမ်ချနိုင်ဘူးမနာခနိုင်ဘူးဆိုတာစိတ်နှလုံးမြေလေနော်မြေမကောင်းဘူးအဲ့ဒါလည်းပါတယ်အဲ့ဒါလည်းပါတယ်ဘာကြောင့်မတီးနိုင်တာလဲမြေမကောင်းလို့နော်ကျွန်တော်တို့တကြောင်နှလုံးသားအရေးကြီးတယ်ဒီမှာဆိုရင်အစတရားထိတော့မတီးနိုင်ပါဘူးကျွန်တော်တို့ဟောလားနော်အာရန်မြလွန်းတယ်စတရားနော်အခုအာတလုံးတော်မတီးသေးတဲ့လို့ရှိနိုင်တယ်အခုမှဖူးကာစားဖြစ်လာလဲလားရှိနိုင်တယ်နော်ခုမှတီးဖို့စဉ်းစားနေတဲ့သူလည်းရှိနိုင်တယ်နော်အေးတချို့စင်တီးပြီးပြီဖြစ်နိုင်တယ်ဆိုတော့ဘာပဲဖြစ်ဖြစ်စိတ်နှလုံးနဲ့လည်းဆိုင်တယ်ကောင်းသောမြေဖြစ်ဖို့လိုတယ်နော်နောက်ပြီးတော့ကျွန်တော်တို့အစ30လောက်တော့မရန်မြမယ်ထင်တယ်နော်စ60တရားဆိုရင်အာတရားဆွင့်တကဘာလုံးကိုတရားဟောတော့မယ်ထင်တယ်အစတရားလောက်ကကြတော့ဆိုတော့ကျွန်တော်ဒီနေ့အားပေးခြင်းနဲ့လာမယ့်နေ့မှာကောင်းသောအတီးတီးအောင်အတင်းတော်ကိုထောက်မရအောင်တင်းတော်ကိုဝမ်းမြောက်စေရအောင်ကြာရကန္တမှာလဲဝမ်းမြောက်ဝမ်းသာစွာနဲ့အစီခံရအောင်ဒီထက်မကလေပါတင်ရောက်နော်လေပါကိုတခါတည်းနဲ့စပစ်လိမြစ်တင်ပြီးတော့မှ90 80နဲ့ပြေးအောင်တခါတည်းနဲ့နော်โอ้35เนี่ย40งาจ่าเด้มาเป็นหมอတော့เว้ยเนี่ยโอ้ตะคันเนี่ยไฮเวย์มาอะชิงเนี่ยปี้อ่ะวิญญาณเยอะมาดิเนาะไฮเวย์มาปี้อ่ะโหลไตตวินโนสอชินเลยเอ้อดุโลสุยินอธิตีเมยောက်ใต้บ่อไหนพญากองจีไปบาสิ